Hello, I'm Lava. Another training and plan to the Latination of Joma Chawan Kuro. Comedy A bless example to get the subject of one, but Bales or counter install and configure laptop hardware, the device to Chang to not ship your neighbor. No. However, device replacement of the Kajarushi by some may buy a charm as a digger, no? The piano may laptop who device for payment solution, the power supply time. Battery ကိုဖြုတ်ထားနောက်ပြီးနောက်တစ်ခါကျတော့သူ့ရဲ့ဒီကိုဖြုတ် laptop ရဲ့ကိုပြင်မဲ့ laptop ရဲ့ technical documentation တွေ manual တွေကိုကို online မှာရှာပြီးတော့အရင်ဆုံးဖတ်ထားရမယ်ပြီးရင် download လုပ်ဆက်လုပ်ထားရပါတယ်နောက်ပြီးကို repair လုပ်မဲ့ဒီ replace လုပ်မဲ့ device ရဲ့ဒီပေါ့နော် manufacturer ဟိုပုံ model မျိုးစားတွေပါတွေကို online မှာတခြားရှာရမယ်ပြီးရင်ကိုမှရှိတဲ့ screw driver တွေခွာမဲ့ pick အတိုင်းပါတခြားလုပ်ထားပါမယ်keyboard ပေါ့နော်အဓိက keyboard ကတော့အလွယ်ဆုံးပိုင်းမှာပဲကျွန်တော်တို့ဒီ laptop မျက်နှာပြင်ပေါ်မှာရှိတယ်သူကတချို့ old model တွေကြတော့ကျွန်တော်ဒီမှာ screw driver နဲ့ဆွဲတာခင်ဗျာ screw driver နဲ့ဆွဲတာတယ်ခုနောက်လာတဲ့ဟာတွေကြတော့ screw driver မဟုတ်ဘူးသူကကတ်ထားတာဆိုတော့ clip လေးနဲ့ step တွေတန်များရှိပြောနော်တန်များရှိလေး screw driver flap ပြားလေးနဲ့တန်များရှိလေးနဲ့ထိုးပြီးတော့ကတော့လိုက်တာထွက်လာပါမယ် old model မှာကြတော့သူက flip ဒီ screw driver နဲ့ဆွဲရတယ်ဒီ laptop ရဲ့ထိပ်မှာဒီscreen နဲ့ flip plate ဆိုတာရှိအဲ့ဒါနဲ့ကတ်ထားတယ်အဲ့ဒါကိုရင်ခွာပြီးမှ screwdriver ဖြုတ်ရတယ်နော် face plate ဆိုတာရှိရ face plate ဆိုတာတော့ဒီ laptop ခြားမှာနော်ကာဘာလောက်ထားပါနော် button တွေပါထားနေရတယ်ပေါ့ဒီလိုမထိအောင်ကာဘာလောက်ထားတာပါဒီမှာဒီပုံစံမှာတွေ့ရနော်ဒီပုံဒီ hard drive မှာကြောင့်2မျိုးရှိရဗျအခုနောက်ပိုင်းမှာတော့ 2.5 ပဲလာတော့တယ်အရင်တော့ 1.8 နဲ့ 2.5 ဆိုပြီး2မျိုးလာတယ်ဒီ 1.8 laptop သုံးလို့ site သုံးမယ်ဆိုလို့ရှိရင်2.5 တော့ဆိုရင်တက်တာခံပြခုနောက်ပိုင်းတော့အကုန်လုံး2.5ပဲသုံးကြရများပါတယ်ဒီမှာလည်းတွေ့ရတာ2.5 SSD ပေါ့နော် hard disk လည်းသုံးရလို့ SSD လည်းသုံးရတယ် SSD သုံးရင်တော့ပိုကောင်းတယ်သူကပိုပြီးတော့မြင်တယ် faster speed and longer battery life လည်းပိုပြီးတော့ဒါပေါ့နော်ဒီ hard disk တွေကြတော့တိတ်ပြီးတော့ performance ပိုင်းကျတော့ SSD ကိုမရှင်းနိုင်တော့เนาะ SSD ကတော့ solid state drive ပေါ့နော်သူ memory state လို့ပဲပိုပြီးကောင်းလာပါတယ်ဒီမှာဒါဒီ hard disk laptop မှာ hard disk install လုပ်ထားနေရလေးတို့ပြတာပါเนาะဖြုတ်မယ်ဆိုရင်ဒီမှာ screw နှလုံးရှိရဲဒါလေးကိုဆွဲခွာပြီးဖြုတ်ပြီး screw ကိုဒါလေးကိုဆွဲလှန်နိုင်ရမယ်ဒါဆိုရင် hard disk ကဖြုတ်ထွက်လာပြီဒါပြီးတော့မှ SSD change နေဆိုလို့ရှိရင်ဒီမှာသူပြောတာ hard disk ကိုဆွဲခေါ်လာပြီ SSD နဲ့ဒီ mouse pad သူ့ရဲ့ဒီရောเนาะ assembly spacer လေးသူအံကွက်လေးတွေကိုထည့်ပြီး SSD စားထိုးပြီးတော့ထည့်လို့ရပါတယ်ဒါ memory module ကတော့လွယ်ပါတယ်သူ့ရဲ့မျက်နှာပြင်မှာဒီဖုန်းခွာလိုက်တာနဲ့ဒီလို clip เนาะ laptop အတွက်ဆိုရင်ဒီလို clip လေးနှစ်ဖက်ကိုခွာလိုက်တာနဲ့ memory module ကိုခွာလို့ရပါပြီ memory module မှာတော့များသောအားဖြင့်တော့တချို့ laptop မှာ memory module နှစ်ခုပါတယ် slot နှစ်ခုပေါ့เนาะကျွန်တော်ပြောကြရတယ်အဲ့ဆိုလို့ရှိရင် 4K ဆိုရင် 8K နဲ့ချောင်းထည့်လို့ရဆို 4K နဲ့ချောင်းလည်းသုံးလို့ရပါတယ်ဒါတော့ smart card reader ကတော့ခါကြရင်တော့ဟိုပုံတော့မပါဘူးเนาะအဲ့ကောင်တော့ပမာပြနေတယ်ဆိုတော့ကျွန်တော်တို့ performance ပါ SD card တွေပါဖတ်ဖို့အတွက်သူကအဲ့ဒါထားတာပေါ့နော်တချို့ laptop တွေမှာ SD card တွေပါထည့်ဖို့အတွက် smart card reader ဆိုရတော့တတ်တယ်ပါတယ်နောက်ပိုင်းမှာတော့မပါဘူးဗျာအရင်လည်းဂျပန် model လို့ဒီ single model လို့ laptop တွေမှာတော့ပါတာရှိပါတယ်အဲ့တော့ optical drive ကတော့ C drive ကိုပြောတာပါသူပါ SATA connection နဲ့ရှိရ net လုံးပဲချိန်ထားတယ်အဲ့ကောင်ကတော့အတွင်းမှာ net လုံးဖြုတ်လိုက်တာ ਨੇ optical drive ကိုဖြုတ်လိုက်လို့ရနောက်တစ်ခုက optical drive နေရာမှာဒီကိုယ် drive ကိုမထားချင်ဘူး optical drive cover နဲ့SSD တုံးမို့HDD hard disk ကိုစားထိုးရောသုံးလို့ရတယ်အဲ့ဒါဆိုအခုမှ storage နှစ်ခုဖြစ်သွားတာပေါ့ optical drive နေရာမှာသုံးချင်ဘူးထားပဲနဲ့ဒါတော့ wireless mini PC ကဒါဆို laptop မှာ wifi ရဲ့အဓိကလုပ်ပြတာပေါ့နော်ဒီ wireless mini PCI ကတ်တွေပါတော့ wireless ကတ်တွေ mini PCI ကတ်တွေပါတဲ့အတွက် laptop မှာဒီ wifi ကိုကောင်းကောင်းဖန်ရဒီကတ်တွေကောင်းရင်လည်းဒီ wifi မှာမကောင်းနိုင်ဘူးเนาะဒီကတ်တွေလည်းလဲလို့ရပါတယ်လွယ်ပါတယ်နောက်တစ်ခုဒါတော့ဒီမှာသူကအမဲကျိုးနဲ့အဖြူကျိုးနှစ်ကျိုးရှိတယ်ဒါ antenna ကိုသွားတာပေါ့နော် laptop antenna ကျိုးလို့ခေါ်ရပါတယ်အဲ့မှာဒီ PCI ကဒီကျွန်တော်တို့ wireless LAN PCI ကတ်လေးကိုထည့်ပြီးရှင် net လေးတစ်လုံးရှိတယ်ဒါညနှလုံးဆွဲထားတယ်အပြင်အမဲကျိုးနဲ့ကျိုးသူ့မှာပုံသွားတဲ့အတိုင်းတက်ပြီးလိုက် antenna တက်ကျိုးလေးတက်ပြီးလိုက်ရပါတယ် screen ကတော့အားလုံးသိကြတဲ့အတိုင်းကျွန်တော်ရှင်းဝေးပြောပါဦးဒီမှာသူရဲ့ screen ကျိုး monitor ကျိုးရှိတယ်အဲ့ကောင်တွေကကလစ်လေးနဲ့ပဲဆွဲဖြုတ်လိုက်လို့ရတယ်
ဒီမှာ stream ထိန်းနဲ့ down တစ်ခုရှိတယ်အဲ့ဒါတော့လည်းသိတာပါဖြုတ်တဲ့ခါကျတော့ရှင်နော်ဒီ stream down လေးတွေရှိတယ်အဲ့ movie လေးကိုသိချင်တဲ့ကြားဖြစ်ပါဘာဖြစ်လို့သူကကျိုးနိုင်တယ် stream ထိန်းတာဆိုတော့အရင်အားရည်နဲ့ဆွဲဖြုတ်လို့မရဘူးအောက်ကထိုင်ခွက်ကျိုးနိုင်တယ်ထိုင်ခွက်ကျိုးသွားလို့ရှင်ပြန်တက်တာခက်တယ်နောက် screen နဲ့မငြိမ်ရတာဖြစ်တတ်တယ်နော်အဲကြောင့်ဖြုတ်တဲ့ခါကျလည်းသိရပါဖြုတ်တာလွယ်ပါတယ်သူကဒီမှာ main ကျိုးတစ်ချက်ကျိုးရှိတယ်အဲ့လိုဆွဲဖြုတ်လိုက်ရပါပြီဒါမှ speaker သူက speaker ကျိုးတွေပါသိချတယ်ပေါ့နော်ခါကျ arena ကျိုးတွေကဒီ screen ကျိုးတွေနဲ့တွဲပြီးတော့တွားတက်တာလည်းရှိပါတယ်DC jet ကတော့ကျွန်တော်ဘယ်လိုခေါ်လဲဆိုတော့ဒီ mic တွေပေါ့နော်ခု recording လုပ်ဖို့အတွက် mic တွေပါDC jet ဆိုတော့ sorry DC jet ဆိုတော့ဒီပေါ့နော်ဟို power ပေးတဲ့ကောင်ပေါ့ laptop ပေါ်မှာပေး DC jet ပေးသူကတွဲဖို့ DC jet ဆိုဒီကျွန်တော်တို့အိမ်လက်စမှာ adapter တွေတွဲပြီးတော့သူဒီအမီရပေးတဲ့ပေါက်ကိုတွင်းလိုက်တယ်တချို့ကတော့မီးပေးတဲ့ပေါက်ပေါ့နော်အဲ့ဒါ DC jet လို့ခေါ်တယ်ဟိုပေါ့ power ပေါက်ပေါ့နော်အညာ power မကောင်းလို့ရှိရင် circuit ကိုထောက်ပြီးတော့ပြင်လို့လည်းရပါသေးတယ်နောက်တစ်ခါကျ battery ကတော့အားလုံးသိတဲ့အတိုင်းပဲအလွယ်တကူဖြုတ်လို့ရတယ်လဲလို့လည်းရတယ်သူရဲ့ model light ကြည့်ပြီးတော့ကိုယ့် battery ကိုကလေးလေးနဲ့ဆက်ပြီးတော့ model light ဒီ sign မှာပါပြီးတော့လဲဝင်လို့ရပါတယ်ကိုယ်တိုင်လည်းလုပ်လို့ရပါတယ် touchpad ကတော့ဒီ laptop မှာသူကကြော touchpad ကကြတော့ဟိုဘယ်လိုပြောပြမလဲကျွန်တော်လဲလို့တော့မရဘူးပြပြင်လို့တော့ရတယ်သူကဟိုအတိတ်ကတ်ထားဆိုတော့လေဒါပေမဲ့ touchpad တွေပြတ်သွားတာရှိလို့ရှိရင်တော့ကျွန်တော်တို့ဘာသုံးရလဲဆိုတော့wireless keyboard mouse ကိုတွေ့သုံးနေရတာပေါ့နော် wireless mouse သုံးနေရတာဟုတ် speaker တွေမှာပုံမှန်ပြတယ် version လို့ပြောပါတယ်။မော်ခက်ခဲမရှိပါဘူး။ system book ဒါတော့ laptop ဖြုတ်ပြီးတဲ့လူတွေပြင်တဲ့လူတွေသိပါတယ်ဒါ system book ပါ။သူ့ရဲ့ဒီ sub ပေါ့နော်ဒီ motherboard နဲ့တူ motherboard လို့လည်းခေါ်ရပါတော့။ဒါတော့ဒီ laptop ရဲ့ဒီအထူးက main ပိုင်းပေါ့နော်သူမှာဒီ CPU ဘိုင်းတွေပို့ဘိုင်းတွေ PCI ပို့အတွက်တွဲထားတဲ့ဟာတွေအကုန်လုံးပါပါတယ်။ဒါ CPU motherboard ရဲ့ CPU ရဲ့ laptop ရဲ့ CPU ကကြတော့သူကလည်းပင်တိုက်ပဲဗျသူကတော့ဘယ်လိုပြောမလဲဖြုတ်တာလည်းကျွန်တော်တော့မဖြုတ်ဘူးသူ CPU တိုက်ကိုမလဲဘူးเนาะကြည့်ရနေမြင်ပါတယ် fan နဲ့တွဲရတယ်သူ fan နဲ့သူကတော့အပေါ်ပေါ်မှာဒီ desktop တွေမှာလို့ fan အပေါ်ကနေအုပ်ထားမှာ CPU ဒီကြေးကွိုင်းကနေပြီးတော့သူဖြတ်ပြီးတော့အပူပေးရတယ်အဲကြေးကွိုင်းအပေါ်မှာ fan နဲ့ပူပေးအေးပေးပြီးတော့အပူစုပ်ထုတ်တာရှိတယ်အဲ့လိုမျိုးပူစုပ်ထုတ်တာပေါ့เนาะအဲ့လိုမျိုးထားပါတယ်ကဲဒါဆိုတော့ laptop ရဲ့ဒီ hardware device ကြောင့်တော့ဖြုတ်တဲ့ installation ကြောင့်တော့သဘောပေါက်အခြေခံသဘောပေါက်တော့ပြီဒီမှာเนาะအားလုံးပဲကျေးဇူးတင်ပါတယ်